အားလုံးပဲမင်္ဂလာပါ Zero Hour နေ့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့တင်ဆက်ပေးချင်တာကတော့စာရေးဆရာမလာရဲ့ညူရေးသားထားတဲ့လူစားသောချောင်းဆိုတဲ့ပရာလောကဝတ္ထုတိုလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဇာတ်လမ်းလေးကိုစာလိုက်ကြရအောင်လီယောမိုးယောကြမ်းကြမ်းတန်းတန်းရွာချနေတာခုနေ့နဲ့ဆို2ရက်ရှိပြီမိုးများလွန်လို့အလုတ်လဲလုံမရအပြင်လဲထွက်မရနဲ့အိမ်ထဲမှာပဲညင်ကုန်နေရတာတောရွာမှာလူများအတွက်အဆင်မပြေပါနေရကညောင်ညူပင်ရွာရွာရဲ့တနေရကနည်းနည်းတော့ဆန်းနေရွာကနတ်မော်ချောင်းပေးမှာတည်ထားခြင်းဖြစ်ရာအိမ်အားလုံးကချောင်းကိုမျက်နှာမူထားရပါတယ်နတ်မော်ချောင်းပေးမှာတခြားရွာတွေဖြစ်သည့်ရွာသစ်ရွာနေထိန်ကုန်းရွာတွေကတော့ချောင်းကိုကြောခိုင်းပြီးနေကြခြင်းဖြစ်ပါတယ်ဒီချောင်းကဒီနားပတ်ချာလေတွင်သာမကချောင်းတစ်ချောင်းရွာတွေအတွက်မရှိမဖြစ်ဒီချောင်းကိုအမိပြုပြီးရာဆိုက်ရပါတယ်ကိုင်းဆိုက်ရပါတယ်နွေစပားဆိုင်ချိန်တွင်ရေရပါတယ်ဒီမိုးကတော့ကွာနောက်ရက်လဲဆက်ရွာနေအောင်မဲ့ပုံပဲအေးတော်ကိုတင့်ရင်ရေတက်တာကအရင်မကြည့်ဘူးချောင်းရေလာမှအခက်ဖြစ်အောင်မဲရေရှင်မှာပဲကြောက်တာပါဖေရနဘေးမှာစာကျက်နေတော့တားကြီးဖြစ်သူလူအေးကဝင်ပြောမှကိုတင့်နဲ့မအေးတို့လင်များတားဖြစ်သူအတွက်စဉ်းစားမိပါတော့တယ်လူအေးကချောင်းပေးအတိုင်းကြောင်းသွားတက်ရတာမို့ရေရှမ်းလင်းအဆင်မပြေပါအေးကွာရေရှမ်းရင်တော့အကုန်လုံးတို့အခက်ပဲကွာကိုတင့်တယောက်ခင်းကြီးကြီးပြောရင်အတွေ့ထဲမှာလည်းမိသားစုတို့စိတ်ပူသွားရပါတယ်တနည်းလို့တနည်းစားမိသားစုတွေမို့မိုးနေ့ရက်စတိုက်ကိုတိတိတတ်တတ်အခက်ခဲတွေ့နေပါပြီအဖေကြီးချောင်းရည်တွေပြည့်နေရဲ့ပြို့နောက်တနည်းမိုးလင်းချင်းလူအေးအတန်ကြောင့်ကိုတင်ရောမအေးပါအိမ်လေးအပြင်ကိုထွက်ကြည့်တော့နတ်မော်ချောင်းကြီးကအပြေးချောင်းကြီးပြည့်နေမှမိုးကဆဲတော့သည်ဓာတော်တဖြောက်ဖြောက်နဲ့ကြာတော့အဖေးဒါကျောင်းသွားပြီနော်ကျောင်းဝစ်ဆောင်ခန်းနှွမ်းနှွမ်းနဲ့ကျောင်းသွားသောလူအေးကိုကြည်ကကိုတင်ရောမအေးပါជីနူးဂုံယူမစုံယခု၄နှစ်နှစ်ထိလူအေးကနှစ်တိုင်းဆူရပြီးစာတော်သည့်ကလေးလေးလူအေးကျောင်းသွားမှလင်မယားနှစ်ယောက်လည်းလေထဲဆင်းရကသူတို့ညက်နေပြန်လာချိန်မှာကျောင်းမှပြန်ရောက်နေတော့လူအေးကထမင်းချက်ပြီးသားမိသားစု၃ယောက်ညစာစာကလူအေးကစာကြည့်ကိုတင့်နဲ့မအေးကအိပ်ရာဝင်နေကြတာကထုံစံအဖေအဖေထားပါဦးဘာတန်နေလဲမသိဘူးဟေးဘာရောလူကြီးဟာအိတ်ကောင်းနေမှအချိန်ကနာရီပြန်နှစ်ချက်တီလောက်လူအေးအတင်းလှုံလို့မှကိုတင့်နဲ့မအေးအိမ်မုံစုံဖွားနဲ့ထထိုင်ကကြားရသည့်အတန်းကြောင့်မျက်လုံးတွေပြူးကျဲဝိုင်းဆက်သွားကြပါတယ်။အတန်းတွေကရေရေတလဟောစီးထိုးသလိုအတန်းကြီးကြောင့်ကိုတင့်တယောက်ပြာရာခက်ကအိမ်ထဲမှထွက်ကြည့်မိလိုက်တော့ညီသက်တိတ်ဆိတ်နေသောရေပြင်ကိုသာတွေးလိုက်တာမို့ဝေခွဲမရဖြစ်ကပြန်ဝင်လာခဲ့လိုက်ပါတယ်။ဘာမှမဟုတ်ပါဘူးကွာအိတ်ကြပြန်အိတ်ကြတော့အမှုမဲ့အမှတ်မဲ့ပြန်အိတ်ပျော်သွားတာဟာနဘေးအိမ်မှာဒေါ်ပူမရဲ့ကျေလောင်သောအတန်ကြီးကြားမှာလင်မယားနှစ်ယောက်နိုးပါတော့တယ်အမလေးလောက်ကြပါဦးဟိုမှာလူအေးချောင်းထဲကျသွားလို့ဟဲ့ငတင်းတို့မီးရီတို့မြင်မြန်ထားကြစမ်းပါနေသားချောင်းထဲကျသွားလို့အတန်ကြားတာနဲ့သားစိုးကြောင့်ပြေးထွက်လာပြီးတော့ချောင်းရည်ပေါ်မှာဝဲလေဝဲလေဖြစ်နေတာကသူတို့လင်မယားကိုလောင်ပြနေကြသလိုငါသားကိုငါရှာမယ်ပြောပြီးချက်ချင်းပြေရှံနေသောချောင်းလေးကိုဒိုင်ပင်ထိုးချလိုက်တာကကိုတင်ဟဲ့ငါလုံးတို့ကံဝင်းတို့စေးကြပါဟဲ့အမလေးကျုပ်သားလေးကိုခေကြပါအောင်တော့လုံးကြပါအောင်ခေကြပါအောင်တော့ဟဲ့အီချူတို့ငလုံးတို့စင်းရှာကြပါဟဲ့ဒေါ်ပူမအတန်းကြောင့်ဝိုင်းလာကြသည့်လူတွေထဲမှာကာလာသားအချို့ကချောင်းထဲချက်ချင်းစင်းကရှာကြသလိုမိမဖော်များကမအေးအနားမှာဝိုင်းလျက်တမနှလုံးရေလေးကမတက်ကြပဲရှာကြပင်မဲ့လူအေးရဲ့အလောင်းကိုတော့လုံးဝမတွေ့တော့ကိုတင့်ခင်ဗျာလည်းယောက်ျားတံမဲ့ငိုရသလိုမအေးကတော့သတိလစ်သွားတာအခါခါရှိပြီလူအေးရင်နဲ့တာနှစ်ရက်မြောက်တဲ့အထိအလောင်းကိုရှာမတွေ့တော့
Jarema at the Jizong Apashirama. Menu Grover Pivi Shajavala. Luiga Chong or we not the neighbor Piotora. Grover Pivi Shajazangwa. Apashitan Piotalo, Saya Payarugo, Grover Pivi Shama, Lui Alango Duja Barore. Lemiani Ada, Humida Pichabime, Tapitu Adubago, Mija on Lulai Javare. Shelley son to Donny. Pono jiga, dea binis in mabe, deana ludu dema, mecho sudo mingliga, dolon tondon yi ne, a joswe de lu pica, leja toramo, joyo de de picon jabare. Tavime, chechin be, tartan like damo, lantua jas in mabe, miasi puin la bare. Dobime, miasi riga, miasan machitolo, pupa lani leba. Shimbia, ta lueva. Eh. Maului, Pamyama Jinule. Shimbia Ta Chaluzare Chima, a Sakan Layaraba. Ta Yide Jaja Jime, Ho Najido, Jaldwara. Emma Ta Kui Poguido, and Emila Rogo, what Twigere. Throw Konongale, Chansa Kayare Duriba. Poguido Mila Ruga, Nichabi, Jet to do Piega, Yinit the Jadure Ben Piedambo, a Kono and Otwaja Pare. Oh, Ta Dima Diana being, Pogu Ladoama. Madwagin, Magabu, Piola Jaluba. Nedine Chong Oin, Drazen the Congo, Chile Jodobi, Chongza Julailu, Mahaila Luba. Aguro Tao Conibi, Tatuarome, Pongo Krogevare, Avine Mule, Tano Savare. Piovi Dane, Macho Dio, Mile Dwadalu, Maye Ongut. Piovi Dane, Macho Dio, Mile Dwadalu, Maye Ongulado Tangule, Chala Yapare. Lui Tibide Nimasaga, Nidan Chong Yi Pi, Chong Odan Jarane, Quidogongo, Chile Dwi Jodoga, Jide Pichayara, Delete Kupila Bare Yong Yubin Juadin Maho, Juate, Nitingo, Sato Yam Yamale, Chong Odan Jarane, Lujasam Yeba Kissinidri Dodala Dole, Chong Odan Jarane, Chongza Matri Pile, Ludiogaro, Jinete Zom Yeba Chong Olin, Jibi Nijin Pipi, Chongza Jibi Chinsulin, Jiga Jasam Yeba Ani wenjin ga ro nat mo chang a tong win bon go le ti ja de lo lu za ti go le ti ja pe ba de Hoke ba zalan le o piti na thong pe ye twat a long jesus tin ma de kya nau ni ri ma pyan le song twi cha ra paw bya a pe tu tyaw si dai le jesus tin ma de